အလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ Swiss ဘောကနေပြီးတော့တော်တော်လေးကိုရှာဖွေစုဆောင်ထားတဲ့ Luxury Watch လေးတွေကိုမိတ်ဆက်ပေးပါမယ်ရှာရှာပါပါပေါ့နော်အဲ့တော့ဒီတစ်ပတ်မှာ IWC ဆိုတဲ့ brand လေးပါမယ် Breitling ပါမယ်အဲနောက်ပြီးတော့ Judo ပါမယ် Omega ကတော့ကျွန်တော်တို့နောက်ဆုံး James Bond မင်းသား Daniel Craig က No Time to Die ထဲမှာပတ်သွားတဲ့အိုက်မော်တော်နိုင်လေးပါပါမယ်ခင်ဗျာကြည့်ရှုခံစားပေးပါဦးဒီနေ့ပထမဦးဆုံးမိတ်ဆက်ပေးချင်တာကတော့ limited edition ကိုမှစိတ်ဝင်စားတယ်ဆိုတော့ customer တွေအတွက် IWC ရဲ့150ပြည့်အခမ်းအနားအတွက်ကိုအထူးထုတ်လုပ်ထားတဲ့တကဘာလုံးမှာမှအလုံးကြီး250ပဲရှိတဲ့အလုံးကြီး189လုံးမြောက် IWC နဲ့မိတ်ဆက်ပေးပါမယ် limited edition မှာခင်ဗျ150အထူးထုတ်ဖြစ်ပါတယ် model ကတော့ portuguese chronograph ပါ movement က automatic ပါခင်ဗျာသူ့ရဲ့ကြိုးကိုကျွန်တော်တို့လေ့လာမယ်ဆိုရင်ဒါလေးက original leather strap ဖြစ်ပါတယ်ခင်ဗျာအဲ့တော့ case material မှာထူးခြားတာလေးကတော့ဒီကောင်က 18K rose gold ဖြစ်ပါတယ်case diameter လေးကတော့ 41mm size ကလည်း leather ကျိုးနဲ့ပဲမဲ့သူ့ size ကတော်တော်လေးကြီးတယ်ယောက်ျားလေးတွေနဲ့ကိုအရန်ကိုထဲထဲမိုက်မိုက်ကလေးဖြစ်ပါတယ်အဲ့တော့ dial color ကတော့ white ပါခင်ဗျာကျွန်တော်ခုနကပြောလိုက်သလိုပဲတကဘာလုံးမှာအလုံး250ပဲ limited ထုတ်တဲ့ထဲမှာဒီအလုံးက189လုံးမြောက်ဖြစ်ပါတယ်အလုံးမဲ့လေ့လာကြည့်ပါဒီတစ်ခါ1958ခုနှစ်ကမ္ဘာပထမဦးဆုံးရေငုပ်လက်ပတ်နာရီ Breitling Brand Super Ocean Series နဲ့မိတ်ဆက်ပေးပါမယ်ဒါလေးက Breitling မှာ Model Super Ocean မှာခင်ဗျာ Movement ကတော့ Automatic Bracelet Material အရမ်းမိုက်တယ်ယောက်ျားလေးတွေလုံးဝပြစ်မလွဲကြိုက်စေမဲ့ Bracelet Material ကတော့ကျွန်တော်ယောက်ျားလေးတွေအရန်အကြိုက်များတဲ့ leather အညိုရောင်လေးပါခင်ဗျာတော်တော်မိုက်တယ်ပတ်ထားလိုက်တာနဲ့ကိုတကယ်ကိုခန့်ခန့်ညာညာနဲ့ဖြစ်စီမှာပါ case material ကတော့ stainless steel ပါခင်ဗျာ case diameter ကလည်းလုံးဝဒင်းပြစ်ကြက်ပြစ် 42mm ရှိပါတယ် dial color ကလည်း brown အရန်မိုက်ပါတယ်ခင်ဗျာ okay เนาะနောက်ထပ်တစ်လုံးထပ်ပြီးမိတ်ဆက်ပေးပါမယ် Rolex ရဲ့တခုတည်းသော brand အခွဲဖြစ်တဲ့ Judo နဲ့မိတ်ဆက်ပေးကြပါတယ်အဲ့တော့ဒီ Judo series မှာထူးခြားတာလေးတခုရှိရခင်ဗျာကျွန်တော်တို့ရေးလဲကြိုက်ခဲ့တဲ့ကဘာကျော်ဘောလုံးမင်းသား David Beckham ကိုတိုင်ဝစ်ဆင်ပြီးတော့ကြော်ညာရိုက်ခဲ့တဲ့ Black Bay series ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော် Judo ကိုဂျင်ညာတိုင်းဂျင်ညာတိုင်းပြောပြတိုင်းပြောပြတိုင်းမှာပါပါတယ်ဒီ Judo brand ကအနောက်နိုင်ငံတွေမှာဆိုရင်တော့ဝယ်ခြင်းတိုင်းဝယ်လို့မရဘူးတန်းစီပြီးတော့မှဝယ်ယူရရှိနိုင်တဲ့ brand ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ထပ်ပြီးတော့ပြောပြပါမယ်ဒီ luxury watch လေးက brand new ဖြစ်ပါတယ် model ကတော့ black bay ပါ movement ကတော့ automatic ပါအဲ့တော့သူ့ရဲ့ကြိုးကတော့အချမ်းခံတဲ့ stainless steel ဖြစ်ပါတယ် case material ကတော့stainless steel ပဲသူ့ရဲ့ size လေးကိုကျွန်တော်ပြောပြမယ် 41mm ရှိပါတယ် dial color ကတော့လုံးဝယောက်ျားလေးတွေကြိုက်မဲ့ black ပါ okay เนาะဟုတ်ပြီကျွန်တော်ဒီနေ့ရဲ့နောက်ဆုံးတစ်လုံးဘယ်လောက်ထိမိုက်တယ်လဲဆိုတာဆက်ပြီးတော့ခန်းစားကြည့်ရအောင်အဲနောက်ဆုံးမိတ်ဆက်ပေးချင်တာကတော့အရန်မိုက်တဲ့Omega C Master နဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီ Omega C Master ဆိုရင်နောက်ဆုံး model ဖြစ်တယ်အခု James Bond မင်းသား Daniel Craig ကနောက်ဆုံးဇက်က No Time to Die မှာဝတ်ဆင်ပြီးတော့ရိုက်ကူးခဲ့တဲ့ Omega C Master ဖြစ်ပါတယ်ခင်ဗျာအဲ့တော့ brand က Omega brand new ပါတကယ်ကိုတော့ကဘာကျော်မင်းသားကြီး Daniel Craig ကနေပြီးတော့ပတ်ထားတဲ့나이ကိုမှကျွန်တော် brand new ရရှိသွားမှာဖြစ်ပါတယ်
model ga C master ba khmyar movement ga automatic ba bracelet material le ko jano pya me khmyar thu ja ba le titanium ma khmyar long wa pat lai dan ne let ma po shut pi lo da daniel craig so ra le action men da phit ba de thulo le so yin le let the ma pat tha lai yin pat lo pat tha ma ma ti ye de titanium phit ba de khmyar case material ga le thu ni le kaw ma be titanium me case diameter ကလည်း size ကအနည်းတော်လေးပါ 42 mm ရှိပါတယ်သူကဒီအညိုရောင်လေးနဲ့ dial color ကိုဘာလေးဆက်ထားလဲဆိုတော့ dial color က black ပါခင်ဗျာထူးခြားနေပါတယ်တကယ်ဆိုရင်ကျွန်တော်တို့မြင်ဘူးတာက bezel လေးကအညိုဆိုရင် dial လေးကလည်းအညိုဒီမှာကတော့အနက်ရောင်လေးနဲ့တော်တော်လေးထူးခြားပါတယ်ဆက်ထားတဲ့ color လေးอ่ะเนาะကျေးဇူးများတင်ပါတယ်မှာတော့ထူးထူးခြားခြားလုံးဝရှာရှာပါပါ luxury watch လေးလုံးနဲ့ကျွန်တော်မိတ်ဆက်ပေးပြီးဖြစ်ပါတယ်အဲ့တော့ဒီ luxury watch တွေကိုတော့သိကြရခင်ဗျအရန်ကြိုက်ပါပါအရန်စိတ်ဝင်စားပါပါဘာကြောင့်လဲဆိုတော့ကျွန်တော်လိုမျိုးကျွန်တော်ဒီ luxury watch ကိုအဲ့လောက်အထိစိတ်ဝင်စားတဲ့လူတွေမှာမပါဘူးကျွန်တော်ဆိုရင်အခုပြရင်ပြရင်နဲ့ကျွန်တော်လိုချင်လာတယ်စိတ်ဝင်စားလာတယ်အဲ့တော့လိုချင်ရင်ပဲဖြစ်ဖြစ်စိတ်ဝင်စားရင်ပဲဖြစ်ဖြစ်ကျွန်တော်ရန်ကုန်မန္တလေးရှိုးရူးမြေလိပ်စာလေးတွေကိုကျွန်တော်ထပ်ပြီးပြောပေးပါမယ်ရန်ကုန်ဆိုရင်ကျွန်တော်တို့စကော်ဇေးရဲ့မျက်စောင်းတို့ Junction City Number 02001B Level 2 Babedan Township မှာရှိပါတယ်ဖုန်းနံပါတ်ကတော့39 8945 9933ပါမန္တလေးရှိုးရူးကတော့ F243 ပထမတက်Ocean Super Center ခொနဆက်နဲ့သုံးလမ်းဒဇင်လမ်းနဲ့ငုရွှေဝါလမ်းကြားချမ်းမြတာစီမြို့နယ်ပါခင်ဗျာဖုန်းနံပါတ်ကတော့39 425 8994ကိုဆက်သွယ်ပြီးတော့လာရောက်ကြည့်ရှုနိုင်ပါတယ်အဲ့တော့အချိန်မအားလို့ online ကနေပဲလေ့လာခြင်းနဲ့ဆိုရင်လည်းရပါတယ်ခင်ဗျာကျွန်တော် Swiss World Luxury Watch Yangon page ရှိပါတယ် Swiss World Luxury Watch Mendeley page လည်းရှိပါတယ်အဲ့ဒီ page ရဲ့ CV မှာလည်းကြိုက်တယ်လို့စိတ်ဝင်စားတယ်လို့မေးမြန်းနိုင်ပါတယ်လို့ပြောရင်းနဲ့နှုတ်ဆက်ပါတယ်ခင်ဗျာကျေးဇူးပါ